နောက်ထပ်ဆိုရင်တော့ MHM team လေရင်ပြစ်ချခံရမှုနဲ့ပတ်သက်တဲ့ဖော်ပြချက်တွေဒါတွေကိုတော့ရုရှားဘက်ကလက်မခံဘူးလို့ပြောထားတဲ့အကြောင်းအရာပဲဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်နှစ်ကျော်ကယူကရိန်းနိုင်ငံအရှေ့ပိုင်းမှာပြစ်ချခံခဲ့ရတဲ့မလေးရှားလေကြောင်းလိုင်းက MHM team လေရင်ကိုထိမှန်ခဲ့တဲ့ဒုံးကျည်ဟာဆိုရင်ရုရှားနိုင်ငံလို့ back ဒုံးကျည်ဖြစ်ပြီးတော့ဒီဖြစ်ရမှာရုရှားအစိုးရအနေနဲ့ပါဝင်ပတ်သက်နေတယ်လို့ဖော်ပြထားတဲ့ဖော်ပြချက်တွေကိုရုရှားနိုင်ငံဘက်ကတော့ငြင်းဆိုလိုက်တာဖြစ်ပါတယ်။လေရင်ပြစ်ချခံရမှုကိုစုံစမ်းစစ်ဆေးတဲ့လူတွေကတော့လေရင်ပြစ်မှုနဲ့ဆက်နွယ်နေတဲ့လူပေါင်း100လောက်ရဲ့နာမည်နဲ့တခြားအချက်လက်တွေရထားတယ်လို့တော့ပြောထားပါတယ်။ဟုတ်ပါတယ်။ဒီမှာဆိုရင် MHMT လေရင်ဟာယူကရိန်းအရှေ့ပိုင်းကခွဲထွက်ရေးလက်နက်ကိုင်တပ်ဖွဲ့တွေနဲ့ယူကရိန်းအစိုးရကြားတိုက်ပွဲတွေဖြစ်ပွားနေချိန်ဖြစ်တဲ့ပြီးခဲ့တဲ့2014ခုနှစ်ဇွန်လ18ရက်နေ့ကနယ်သာလန်နိုင်ငံအမ်စတာဒန်ကနေပြီးတော့မလေးရှားနိုင်ငံကွာလာလမ်ပူမြို့ကိုပြန်တန်းချိန်မှာပဲပြစ်ချခံခဲ့ရတာပါ။လေရင်ပြစ်ချခံရမှုကြောင့်ပဲလေရင်ပေါ်မှာလိုက်ပါသွားတဲ့ဘောနော်ဒါလူပေါင်း298ဦးလုံးသေဆုံးသွားခဲ့တာလည်းဖြစ်ပါတယ် MSMD လေရင်ပြစ်ချခံရမှုနဲ့ပတ်သက်တဲ့စုံစမ်းစစ်ဆေးချက်တွေဟာအစောပိုင်းတုန်းကရလဒ်တွေနဲ့ကွဲပြားမှုမရှိတဲ့အတွက်စိတ်ပျက်မိပါတယ်ဆိုပြီးတော့လေရုရှားနိုင်ငံသား၏ဝင်ကြီးဌာနရဲ့ပြောခွင့်ရသူတဦးကပြောကြားခဲ့တာဖြစ်ပါတယ်ဟုတ်ပါတယ်ဒီ MSMD လေရင်ကိုတော့ရုရှားကိုလူလာတဲ့လက်နက်ကိုင်အဖွဲ့တွေထိန်းချုပ်ထားတဲ့ယူကရိန်းရွာတရွာကနေပြစ်ချခဲ့တာဖြစ်ပြီးလေရင်ကိုပြစ်ချတဲ့လူကတော့နောက်ရက်မှာရုရှားနိုင်ငံကိုပြန်သွားခဲ့တယ်လို့စုံစမ်းစစ်ဆေးသူတွေကပြောထားတယ် MSMD ပြစ်ချခံရမှုနဲ့ဆက်နွယ်နေတဲ့လူပေါင်း100ရဲ့နာမည်တွေနဲ့အထောက်အထားတွေရရှိထားပြီးဖြစ်တယ်လို့လည်းလေရင်ပြစ်ချမှုကိုစုံစမ်းနေတဲ့နိုင်ငံတကာရှေ့နေအဖွဲ့ခေါင်းဆောင် Fred Wardor Biggie ကနေပြောထားပါတယ်လေရင်ကိုထိမှန်ခဲ့တဲ့ရုရှားလုပ်ဒုံးကျည်ကိုလက်နက်ကင်တွေလက်ထဲပို့ပေးသူဒုံးကျည်ပြစ်ခတ်သူနဲ့ဒုံးကျည်ကိုလက်ဆဖြောက်မှုတွေမှာပါဝင်တဲ့လူတွေကိုတော့အတိအကျမသိရသေးဘူးဆိုပြီးစုံစမ်းရေးအဖွဲ့ကတော့ပြောထားပါတယ်ဟုတ်ပါတယ်အဲ့ဒီအပြင်ကိုပဲဒီမှာဆိုရင်ဒါလေရင်ကိုပြစ်ချဖို့ဘသူအမိန့်ပေးခဲ့တယ်ဆိုတာကိုလည်းမသိရသေးဘူးဆိုပြီးတော့စုံစမ်းရေးအဖွဲ့ကပြောထားတယ်အမိတ်ဆမ်ဒီလေရင်ပြစ်ချတဲ့တာဝန်ရှိတဲ့သူတွေကိုတရားစွဲမှာဖြစ်ပေမဲ့လည်းရုရှားနိုင်ငံဘက်ကတန်တရားရှိတဲ့သူတွေကိုလွှဲပြောင်းပေးဖို့လိုအပ်ပါတယ်ဆိုပြီးတော့လည်းရှင်းနေအဖွဲ့အနေနဲ့ကပြောကြားထားခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ပါရှင့်